ဒီနေ့တော့ရန်ကုန်မြို့ကပ္ပအေဖီယာလမ်းမပေါ်မြန်မာပလာဇာရှိကအင်းအားကံပေါင်းနားမှာဖွင့်ထားတဲ့တိုဂျိုခရစ်ကိုသွားစားခဲ့ပါတယ်။ဒီမုံကတော့ခေါင်းမုံနဲ့ခတ်စင်စင်တူပါတယ်။အောက်ခံမုံသားကအရသာ၄မျိုးရှိပါတယ်။ Original, Green Tea, Charcoal, Coca ရသာဆိုပြီးရှိပါတယ်။အခုလုပ်နေတာကတော့ Original အောက်ခံမုံသားကိုမှ Pizza Sauce ထည့်တယ်၊ကြက်ဥကြောင်းထည့်တယ်၊ကနန်းကြောင်းထည့်တယ်မယိုနီစ်လည်းပါတော့အစိမ့်အဆက်အရတာပါ။ဘုံထဲမှာပါတဲ့အစာပလာတွေကတော့ပစ္စည်းကောင်းကောင်းတွေပဲသုံးထားတာပါ။ချောကလက်ဆိုရင်နျူတဲလာ၊မော်ဇီလာ cheese အဲ့ဒါတွေသုံးထားတဲ့အတွက်ဈေးနှုန်းအနေနဲ့ကတော့9000ကနေပြီးတော့12000ထိအစားစားရှိပါတယ်။အခုလုပ်နေတဲ့အောက်ခံမုတ်သားက original နဲ့ကိုကအရတာပါ။ထဲတဲ့အစာပလာကတော့ချောကလက်နဲ့မော်ဇီလာ cheese ပါ။ချောကလက်ရဲ့ချိုချိုမွမွလေးရဲ့မော်ဇီလာ cheese ရဲ့စိတ်စိတ်လေးရဲ့ဆိုတော့စားလိုက်ရင်ရှယ်ပဲပြော။ညထဲလာချောကလက်ကောမော်ဇီလာ cheese ကောဆိုတော့ဈေးနှုန်းကတော့တစ်ခုကို12000ခန့်ကြပါတယ်။ဒါကတော့အောက်ခံမုတ်သားချာကိုးကိုမှပီဇာဆော့နဲ့ spicy အရသာလုပ်မှာပါ။မော်ဇီလာ cheese ထည့်တယ်။မော်ဇီလာ cheese ပါတော့အမြင်လေးတန်းနေရဖို့ကြိုက်လိုက်။ကနန်းသားချောင်းထည့်တယ် sausage လေးထည့်ပါတယ်မှာသမျှတဲမှာတော့ဒီအရသာကိုအကြိုက်ဆုံးမင်းဒီမုံရဲ့ဈေးနှုန်းကတော့ mozzarella cheese ကိုကနန်းချောင်းရော sausage ကိုပါတဲ့အတွက်တစ်ခုကိုတစ်ပေါင်းကျော်ပါတယ်ဒီမုံရဲ့ဈေးနှုန်းများတယ်မများဘူးဆိုတာကတော့လူတဦးချင်းစီရဲ့အမြင်မှမှမူတည်ပါတယ်မထဲအစာပလာတွေကပစ္စည်းကောင်းကောင်းတွေသုံးထားတဲ့အတွက်ပေးရတဲ့ဈေးနဲ့စားရတဲ့အရသာကတော့သူ့အနေနဲ့သူတင့်တော်ပါတယ်။အခုလုပ်နေတဲ့မုန့်သားကတော့ original မုန့်သားကိုမှကြက်ဦး၊သကြား၊မယိုနီစ်နဲ့အချိုအရသာလုပ်နေတာပါ။သူကအဲ့ဒီဆိုင်ရောက်လို့ဘာမှအရမ်းမသိဘူးဆိုရင်ဆိုင်ရှင်ကအချိုစားခြင်းလားအဆက်စားခြင်းလားမေးပြီးတော့တင့်တော်တဲ့အရသာရေးပေးပါတယ်။ဆိုင်မှာကမုန့်အပြင်အေးမျိုးစုံလည်းရပါသေးတယ်။အခုမှာတော့strawberry milkshake ပါသူက strawberry အနှစ်နဲ့ပြောတာဆိုပေမဲ့အရသာကတော့ချိုချင်းစိတ်လေးပါတစ်ဖက်ကို3000ကျပ်ဒီဆိုင်လေးကကဘာရေးဖျားလမ်းမပေါ်အင်းရကံမောင်းနားမှာညနေ9နာရီရနေပြီးတော့ည9နာရီအထိပိတ်ရမရှိဖွင့်လှစ်ပါတယ်တာမွေ United Living Mall နားမှာလည်းဆိုင်ရွယ်ရှိပါသေးတယ်မနက်9နာရီရနေ3နာရီအတွင်းဆိုရင်တော့ဖုန်းဆက်မှလိုက်တာနဲ့အိမ်ရှိမှကားလေးရက်ပြီးတော့မုတ်ကိုချက်ချင်းလုပ်ပေးပါတယ်3000မိုးကြော်ရင်တော့ဒါလေးလှည့်ပြီးကန်ဆန်းနိုင်ပါတယ်မုံနဲ့အေးဝယ်ပြီးပြီဆိုတော့ကံမောင်းမှာအေးစေးထိုင်ပြီးမုံစားမယ်အေးတောက်မယ်လမ်းလျှောက်မယ်မုံအခွန်တွေကိုအမိုက်ပုံးနဲ့ထည့်ခဲ့မယ်တခြားဆိုင်တွေလည်းအများကြီးရှိပါသေးတယ်နေရာစုံကအစားအစာတွေသိနိုင်မှု Food and Treat Channel ကို Subscribe လုပ်ထားပေးပါဦး